ี้เสียงออกมาชายาเลยซูชิยาเราคุยอย่าบอกนั่นสุดเลยนะด้วยทำไมดีมีตัวนี้แล้วก็จะยืนยี่หรือเปล่าแต่ตอนนี้เราไม่รู้ว่าชีมีตัวดีนี้อาซาบิวดีมาซูชิลาซาซูชิอาจารย์มีตัวช่วยให้สายนี้ชีไอ้สายอาจารย์เราตัวจะไปยังสายสิกุลเลซายังไหมไปเช็คพิเศษซูชิสายนี้มีตัวเข้าบ้านไหมเราต้องทักจังไหม Let's go ก็ไม่รู้ว่าชีอาบลูเลียเลยเอาของเจ้าตัวมาส่งยาไปที่นี่ครับผมไปที่ร้านนี้ชิบะเลยตัวง้าวดีเลยยาเนาะโอเคง้าวดีแต่โมสเลอะไรตัวไว้อยู่ไหมลูกอสงนี่เลยยาอันใหญ่เว้ยมินยูอะไรอยู่เสียอันใหญ่เว้ยถ้าจะเอากูบาเลยอะไรจะคณะสเลอะไรบ้างอ๋อคณะสเลอะไรเอาอะไรจะไว้อยู่ไหมต้องเสียจะเอาบายาเลยเขาอาสูรุชินมีส่วนใหญ่อยู่ไหมพี่อ๋ออะไรอะไรอยู่ส่วนนั้นเขาอาสูอะไรจะไว้อยู่ไหมมาซูชิดีๆคุณก็มีตัวเปียวแกเนาะเบเช่ซูชิโลเปียวแกเนาะตะเกเลเบเช่ဖြစ်တယ်ဒါဆိုလို့ရှင်ตัวสมลงอ่ะအစ်စ်ကိုတုံးထားสมลงကြီးအစ်စ်ကိုတုံးထားပြီးတော့มาဒါ3500ပဲရှိတယ်ပေါ့เนาะคุณก็လည်းမင်းတို့တွေ့ရတာအခုလိုမျိုးစထရီးဖူးဆိုင်ဆိုလို့ရှင်สมลงတုံးတာဆိုတာရှိ ਉ မရှိဘူးเนาะမင်းတို့ကမတွေ့ဘူးဒါလေးကကြတော့ကနန်းဖလက်ตัวကြတော့3000ပဲရှိတယ်အဲဒါလေးကကြတော့ဆိုင်ရကိုကตัวလက်ဆောင်ချပေးอ่ะရောင်းဆောင်အောင်ဆိုပြီးတော့ဒါလေးလည်းတပွဲကို3500ပေါ့เนาะဒါကကြတော့ตัวมีซอฮင်းကြီးတဲ့အဲဒါလေးကကြတော့တပွဲ1500ဒီမှာတို့စားဖို့อ่ะဒါကြတော့ပဲခပြိုင်ပေါ့เนาะဒီမှာဝါဆာဘီလောင်ပါတယ်ဒါကမရိုနီစ်ကဲအဲ့တော့မေသူစွဲမယ်ဘရိုမိုင်းလားခါလေးလာမှာတော့လာတယ်မင်းတို့ဒါစားကြည့်ရလေငါကစွဲဖို့ဆိုင်နေမတူဘောဆိုဒီအကောင်ကကြတော့ तू อ่ะကန်တော်ရီဟိုတယ်မှာပေါ့เนาะဂျပန်ဆူရှိဆိုင်မှာလုတ်ခဲ့ရခါကြတော့တကယ်ဟိုတယ်ဆောက်မှီတယ်ပြီးတော့ဒီဆိုင်လေးလည်းဖွင့်ထားတော့တလားကြော်ကြော်လောက်ပဲရှိသေးတယ်ဆိုတော့လူသိမ့်မသိသေးဘူးအဲ့တော့မေသူဒီကနေတခါလေးပြောလိုက်တယ်ဆူရှိရတာစစ်စစ်ကိုစားခြင်းနဲ့ပြီးတော့ဘတ်ဆက်လည်းစစ်ဖြစ်ခြင်းလဲဆိုလို့ရှင်တော့လာချကြပါအဲ့တော့မေသူကစားလိုက်ဦးဒီကတူနာလေးနဲ့ခါမအဲ့ပန်းကပြိုင်လေးတွေအမေသူအရန်ကြိုက်တာဒီတော့ပုံမှန်ဆိုလို့ရှိရင်အကြိုက်ဆုံးအစားစားဆူရှိပါရပေါ့နော်ဘယ်နေရာရောက်ရောက်ဆူရှိကိုအများဆုံးရှာပြီးတော့စားဖြစ်တယ်ပေါ့နော်ဒီဆူရှိဆိုင်လေးကအမေသူအရန်ကြိုက်တယ်အရသာကလည်းတကယ်ဆူရှိအဲ့လိုဆိုင်ကြီးဆိုင်ကောင်းမှာစားရတဲ့ဆူရှိအရသာကိုမှီရပေါ့နော်နားဆလိုက်နေတော့ဟာဒီမီဆိုရှင်လည်းကတော့ရေးညှိနေပါတယ်ဒါလေးအရင်တော့မချင်ဘူးဒါပေမဲ့နည်းရဟောက်ဤပြည်စီတယ်ဒီဆိုင်လေးမှာ promotion ရှိရဲအမေသူပြမှာဒီမှာကတ်ကလေးပေးတယ်သူကကြတော့1000ခွဲပြည့်ရတယ်ဒီမှာတကွက်ကိုတုံးထူပေးမယ်ပေါ့နော်အဲ့တော့5ခွဲပြည့်လို့ရှိရင်ဒီမှာ sushi တစ်ပွဲရမယ်နောက်ထပ်5ခွဲပြည့်လို့ရှိရင်တစ်ပွဲရမယ်ပေါ့နော်အဲ့တော့ promotion တွေလည်းရှိပါတယ်လာထားလို့ရပါတယ်ဆိုင်လေးဆာလေးကကြတော့သူကကြောင်မြောင်းညောရလမ်းမှာရှိတာပေါ့နော်အဲ့တော့မေသူလိုမျိုး sushi ကိုကြိုက်တယ် sushi ချစ်သူရေဆိုလို့ရှိရင်တော့ဒါလာထားတဲ့ဆိုင်လေးဖြစ်ပါတယ်အဲ့တော့ဒီနေ့အစားပြေစီစဉ်ဒီလောက်ပါပဲအားလုံးပဲတတ်တာ